ကောမလေးကျောင်းလေးတချင်းလေးပြေးလေးဆိုတာတော့ချစ်စရာကောင်းတဲ့ဟာပုံစံမျိုးလေးလောက်တာများပါနော်ဆိုတော့အခုကကျတော့ဒါဟိုကျွန်တော်လည်းအသက်လည်းကြီးလာပါနော်26ဆိုတော့ပိုပြီပေါ့ဆိုတော့အဲ့လိုအချိန်မှာဒါကိုယ့် mature side ကိုပြတဲ့အနေနဲ့ရောပြီးတော့ဒါပြဿနာတွေကိုဒါကျွန်တော်ရဲ့လူကြီးပိုင်းပေါ့နော်လူကြီးပိုင်းဆိုတဲ့ဟာပြချင်တဲ့အနေနဲ့ရောဒါကျွန်တော်ရဲ့ပထမဦးဆုံးလူကြီးတယောက်ရဲ့ feelings ကိုပြောပြရတဲ့အနေနဲ့ဆက်ဆိုတာပေါ့ကောမလေးကိုချစ်တဲ့ကြိုက်တဲ့ကြောင့်မဟုတ်တော့ဘဲနဲ့တယ်မလားအချာအချကိစ္စတွေပေါ့Samsung ကတော့ကျွန်တော်ကိုယ်တိုင်လည်း Samsung ရဲ့ fan ပေါ့နော်အားလုံးလည်းသိပြီးသားဖြစ်ပါတယ်ကျွန်တော်က Samsung phone နဲ့ပဲရည်တယ် Samsung phone နဲ့ပဲ edit ဆက်တယ် Samsung phone နဲ့ပဲတင်တယ် Samsung နဲ့အကုန်လုံးလုပ်တယ်ပေါ့နော်ဆိုတော့ Samsung ဒီကျွန်တော်ဘယ်သောသောပါပါသောသောသုံးဆိုတဲ့ phone ပေါ့နော်ဆိုတော့အခုတို့ဒီ S24 Ultra launch လုပ်တဲ့အချိန်မှာကျွန်တော်တကယ်တော့တကယ်ကို excited တကယ်ဖြစ်ခဲ့တာပါဘာလို့လဲဆိုတော့ကျွန်တော်ရဲ့ S23 Ultra အဟောင်းလေးရတယ်သုံးလုံးကောင်းတယ်မကောင်းဘူးတော်တော်သုံးလုံးကောင်းတယ်ဒါပေမဲ့ဒီကင်မရာအတူကင်မူးချင်တာပေါ့နော်ဆိုတော့ဒီပွဲလေးကိုအားကြောင့်မလို့တက်ရောက်လာပြီးတော့မှအားပေးရပါအားဖြစ်ပေးရပါကျွန်တော်ကိုယ်လည်းဖြုတ်ပြေးရပါအထက်မှာကျွန်တော်ချင်းထုတ်ပါလေကျွန်တော်ကျွန်တော်ဒီနှစ်မှာဒါပထမအဦးဆုံးပေါ့နော်ဒါပထမအဦးဆုံးကျွန်တော်ရဲ့ဖန်တွေလည်းဒါဖန်တွေတော့ကျွန်တော်ပြောထားရပါတော့ကျွန်တော်နဲ့နေထွန်းနဲ့မတူတော့တဲ့ကျွန်တော်ရဲ့ပုံစံအသစ် music video လေးကိုအခုဒါ Samsung နဲ့ပူးပေါင်းပြီးတော့မှထုတ်လို့ရိုက်ထားရပါတော့ကျေထားတာလည်းလုံးဝဖုန်းနဲ့ပဲရထားတာဖုန်းနဲ့ပဲတစ်ပုံလုံးဒါပေမဲ့ကြည့်လိုက်တဲ့အချိန်မှာဖုန်းနဲ့ရထားလို့လုံးဝမထင်အောင်ပုံမှန်ကကျွန်တော်ရေးတဲ့အချိန်ကျတော့တင်မလားဟိုကောမလေးကျောင်းလေးတချင်းလေးပြေးလေးဆိုတာတော့ချစ်စရာကောင်းတဲ့ဟာပုံစံမျိုးလေးလောက်တာများရပါတော့ဆိုတော့အခုကကျတော့ဒါဟိုကျွန်တော်လည်းအသက်လည်းကြီးလာပါတော့26ဆိုတော့ပိုပြီပေါ့ဆိုတော့အဲ့လိုအချိန်မှာဒါကိုယ့်ရဲ့ mature side ကိုအော် sorry ကိုယ့်ရဲ့ mature side ကိုပြတဲ့အနေနဲ့ရောပြီးတော့ဒါပြည့်သက်တွေကိုဒါကျွန်တော်ရဲ့လူကြီးပိုင်းပေါ့နော်လူကြီးပိုင်းဆိုတဲ့ဟာပြချင်တဲ့အနေနဲ့ရောဒါကျွန်တော်ရဲ့ပထမဦးဆုံးလူကြီးတယောက်ရဲ့ feelings ကိုပြောပြရတဲ့အနေနဲ့ဆက်ဆိုတာပေါ့ကောင်မလေးကိုချစ်တဲ့ကြိုက်တဲ့ကြောင့်မဟုတ်တော့ဘဲနဲ့တယ်မလားအချားကိစ္စတွေပေါ့နော်မြန်လောကရဲ့ဆောက်မနာ7နှစ်ရှိပြီဆိုတော့အဲ့ပုံစံတိုင်းပဲသွားနေကြတော့လေပြည့်သက်တွေလည်းဟိုပေါ့နော်ဒါကျွန်တော်ကလည်းစိတ်ထဲမှာနည်းနည်းလေးပူပြီးအသက်ကြီးနေပြီးခံစားရလို့လေအဲဒါကြောင့်အခုလိုမျိုးပုံစံပြောင်းတဲ့ဟာလေးလောက်လိုက်တာပေါ့တကယ် mature ဖြစ်လာပြီးတင်ပါ Yeah yeah အထင်တာတော့ဖြစ်နေတာတော့ကြာပြီပေါ့နော် mature ဖြစ်တာတော့တော်တော်လေးကြာပြီ because my mom ကိုစပြီးတော့မှအစအဆုံးပေါ့နော် my mom my family ကိုစအဆုံး take care လုပ်စလုပ်ခရေကစိတ်က mature ဖြစ်နေပြီဆိုတော့သိရကျွန်တော်19လောက်ခရေကအလုပ်ပဲလုပ်ချင်တော့တယ်ဆိုစိတ်ကရှိတော့ပေါ့နော်အဲ့လိုမျိုး Yeah ဆိုအဲ့ခရေကတော့ကိုယ်သိလို့သိပါတော့ပြောပါအောင်ဆိုမင်းကိုဟာ no ကျွန်တော်မစိုးဘူးကျွန်တော်တကယ်တော့စိုးရဲမှာမပါဘူးကျွန်တော်ကအကုန်လုံးပြင်ပေးရတာပေါ့နော်အဲ့လိုမျိုးအဲကျွန်တော်အဲ့လိုမျိုးမိသားစုရဲ့ဥဆောင်ရတဲ့အားပြပေါ့ Yeah therapist ဆိုမင်းအခုကတည်းကသားလေး Yes တော့ my mom ကတကယ်တော့ဟိုအရင်နားလည်မှုတော်တော်ပြည့်ရဲ့လူငယ်လိုပဲ my momဆိုတော့သူကတငယ်ချင်းလို့လည်းပေါင်းလို့ရရပါတော့။အမေကဆိုလို့ရှိရင်ဘာမှမစိုးပြပြလို့ရရ။မောင်ကျွန်တော်ကတော့ဘာပဲတော့ဘာပဲဆိုအာစိတ်သာချိန်တယ်လို့ရှိရင်ပြဿနာဆိုတာဖြေရှာတွေ့ပါလိမ့်မယ်။အဲအဲ့လိုမျိုးသူကစိတ်ကိုသူကပြန်လျှော့ပေးရတယ်။ဆိုရ။ဟိုဆိုဟိုပါနော်ကျွန်တော်ဟိုအဲ့လိုမျိုး propose လုပ်ချင်တဲ့ main ကလေးကိုဒါပြပြပါတော့။ကျွန်တော် sorry my mom ကတကယ်တော့အရင်ဆွနာပြောလို့ပဲခင်းလို့ကောင်းခင်းမို့ကောင်းတယ်ပေါ့နော်။အရင်လည်းနားလည်တတ်တယ်။ပြီးတော့စိတ်သက်ကတော့လုံးဝပြီးပါပဲ။အဲ့လိုပြီးတော့သူရဲ့အဓိကသူရဲ့စီကံကဘယ်လိုလဲဆိုတော့နေထုတ်ကိုချင်းသူလည်းချစ်တယ်အဲလိုမျိုးပေါ့ဟုတ်နေထုတ်ချင်းလည်းလူဆိုသူလည်းချစ်တယ်အဲဆိုတေချာတော့နေထုတ်နဲ့လည်းတွဲမဲ့ main ကလေးရတယ်ရောက်မှနဲ့ပတ်သက်ပြီးတော့အာရှယ်ရောအစ်စီသူပထမနေ့မှာနေသူ best friend ဖြစ်သွားမှာဟုတ်ဟုတ်ဆိုလို့ရှိရင်ဒီနှစ်ချင်းကြတော့ဒါဘယ်လိုပုံစံလာမှာလဲဟိုအချစ်ချင်းမဟုတ်ဆိုတော့လူငယ်အချစ်ချင်းတော့အချစ်ချင်းဒါပေမဲ့ကျွန်တော်တို့နောက်ဘက်ကအခြေသင်းပေါ့။နည်းနည်းမလိုဘူးလေ။ကွာအခြေသင်းပေါ့။ဒါပေမဲ့နည်းနည်းလေး mature ဖြစ်တဲ့ adult style လေးရေးထားပေါ့။မင်းနှခမ်းလေးကနန်းကြီးစရာလေးပါညာအဲ့လိုမဟုတ်တော့ဘဲနဲ့ခြားကိစ္စလေးပေါ့။ထွက်ရင်တော့နားလောင်ကြည့်ပေါ့နော်။ကျွန်တော်လည်းဒီနေ့ Samsung နဲ့ပွဲမှာလည်း demo ပြမယ်။ဒီနေ့လည်းတခါတည်းပွဲမှာ live ဆိုပြမယ်ပေါ့နော်။ဆိုပြရတဲ့နေ့မှာဒီည9နာရီဆိုရင်သင်းတင်မှာပေါ့။ဟုတ်။ဆို2024နောက်ပိုင်းကအစ်တေပဲဖန်ပြောပါလား။ Yes ဟုတ်တယ်။ကျွန်တော်အခုဒီ7နှစ်ပေါ့နော်2023လုံးကအာဝက်ခံပါတယ်ဒါကျွန်တော် series တွေလောက်သွားတားများပါတော့ series တွေနဲ့အာကာကြီးတွေနဲ့ပေါ့နော်အဲ့လိုရိုက်တာတွေတားများလို့ရှိရင်ကျွန်တော်လည်း right ဝက်ခံပါတယ်ပြည့်တဲ့အတွက်အရင် creative content တွေသိမတင်ခဲ့ရဘူး
အမရတွေကိုတိတ်ပြီးတော့သင်းနဲ့သိမလို့ခဲ့ရအောင်ဆိုတော့ဒီနှစ်မှာတော့ဒါဒီလမှာလည်းစဉ်းစားပြီးနောက်လတော့လည်းကျွန်တော် ready ဖြစ်နေပြီပေါ့နော်ဆိုတော့အချင်းကိုပို့ပြီးအအောင်ဆက်ပြရပါတယ်ဟုတ်ကျွန်တော်ကျတော့ဟိုပါ creative ကဘလို့ရှင်းတာပေါ့နော်ကျွန်တော်ကိုယ်တိုင်ဖန်တီးလို့ရတဲ့ဟာမျိုးလို့ရှင်းတာအဲသဘောမှာဇလန်ရဲ့မယ်ဆိုလို့ရှင်းကြကျွန်တော်လည်းအဲ့ဒီပါဝါမရှိဘူးတယောက်ထဲလို့လို့ရတဲ့ဟာကြီးမဟုတ်ပါ series ရိုက်တယ်ဆိုတော့တကယ်တော့ခက်ခဲတဲ့အရာတစ်ခုပေါ့နော်အဲ့လိုမျိုးလေးပေါ့ဆိုတော့ series ရိုက်ရှင်းတယ်တချင်းလည်းလို့ရှင်းတယ်ပုံလို့ရှင်းတယ်ဒါပေမဲ့ balance ဖြစ်နေတာပေါ့ယောမင်းတကယ်အမှန်တမ်းပြောရင်လေကိုယ့်ကိုစိတ်တိုင်းချရဆိုတော့တိတ်တော့မရှိဘူးဘာလို့လဲဆိုတော့ထားပါအောင်အော်အခုကန်ကောင်းပေါ့ကန်ကောင်းမထားပါကန်ကောင်းမှဆိုလို့ရှိရင်ဒါကျွန်တော်ဒါစီနီယာပဲပေါ့နော်စီနီယာဟိုတုပ်ဆောင်အမကြီးတွေဆိုရင်ပြောတယ်အဲနေထို့နေတော်တော်ပေါ့နော်တဘာဝကြားလိုက်တာပေါ့နော်စကားပြောရပါလားဆက်တဘာဝကြားလိုက်တာကောင်းလိုက်တာဆက်စူးစားထားဆိုဒါမှလေကျွန်တော်လေကိုယ့်ကိုကြည့်ရလားအမ်မကောင်းသေးဘူးနောက်တစ်ခေါက်ထပ်ကြည့်လဲမကောင်းသေးဘူးအခုသချင်းထဲမှာကိုယ့်ကိုပြကြည့်လဲမကောင်းသေးဘူးဒါမှအဲပေါ့ကိုယ့်ကိုစိတ်တန်းချရဆိုတာမရှိနေဘူးအာကောင်းလာလားမကောင်းလာလားတော့မသိဘူးပေါ့နော်ချိုးရကောင်းတယ်လို့ပြောကြပါဘူးပရိသတ်ကတော့ဒီမှာပေါ်သွားပြီတယ်တလန်းထဲမှာအားပြန်ချင်းမှာပေါ်သွားပြီအဲ့တော့ကျွန်တော်ပြောတယ်ဘူးကျွန်တော်တော်တော်များသိရတာကတော့ equal ဖြစ်တယ်ပေါ့နော်အဲသချင်းဆိုလေဒါသချင်းတင်လိုက်လို့ရှိရင်သချင်းလည်းအော်ဟုတ်ပါပြန်သချင်းမပေါ်ပါပြန်ကြအောင်ဇလန်းတို့လို့ရှိရင်ဇလန်းလည်းပြန်ပေါ်ပါကြအောင်ဆိုတော့နည်းနည်းလေး balance ဖြစ်တယ်လို့ job fan တွေကအကုန်လုံးအားပေးပါတယ်ဟုတ်ပါတယ်ခါကြလို့ရှိရင်ကိုလိုရတဲ့ character ကလို့အရင်ဟိုအော်ဟင့်နေရဲ့ပေါ်တယ်မင်းအားနေဖြင်းနေရတဲ့ပုံစံမျိုးလေးလုပ်ဘူးတယ်ဒါပေမဲ့အဲ့လိုမျိုးကိုယ့်ကိုဘာလို့လို့ကိုအားမရဘူးလားဘာလို့ဆိုအားမရဆိုတော့ကွာဘယ်လိုမျိုးဟိုစိတ်ပြည့်နေရတော့မဟုတ်ဘူးအများနဲ့ improvement တစ်ခုကိုလုပ်လို့ရမယ်လို့ကျွန်တော်မြင်နေရပါတော့နော်အော်ဒီနေ့မှငါဒါလေးလုပ်လိုက်ရမှာလုပ်ပြီးတော့ပြန်စဉ်းစားမြင်ပါဟုတ်ပြီအများနဲ့ပုံကိုပြန်သုံးသပ်မိနေရပါအဲ့လိုဆိုအဲ့လိုပဲဘယ်လိုရှင်းရကြလဲကျွန်တော်ကတကယ်တော့လေအဲ့ cycle ပုံစံကားမျိုးတစ်ခါမြင်ဘူးအဲ့လို cycle ပုံစံမျိုးကျွန်တော်လုပ်ဘူးရှင်းတယ်ကတိပြောဟုတ်တယ်ရှားတယ်ရှားတယ်ဟုတ်တယ်လုံးဝကွာဟိုတော်တော်များဆိုက်ကိုဆိုလို့ရှိရင်ကွာမျိုးလုံးပြည့်မျက်စံပြူးနဲ့အိုက်တင်အဲ့လိုမျိုးလုတ်တဲ့ဟာမျိုးကြောင့်မြင်မှုရပါတော့တကယ်ဆိုက်ကိုကြတော့ကျွန်တော်တို့မြင်မှုရဆိုက်ကိုအဲ့လိုမဟုတ်ငြိမ်သက်ပြီးတော့လေသူကြည့်လိုက်လို့ရှိရင်တရားသမားပဲအဲ့လိုမျိုး character လေးရောဆမ်းမှုကျင်တယ်အဲ့လိုမျိုး character ကြတော့မြန်မာပရိသတ်နဲ့အတက်ဖြစ်ပါတာဖြစ်မှာပါဘာလို့ဆိုတော့ကျွန်တော်တို့မြန်မာပြည်ကရုပ်ရှင်ကြီးရဲ့ပရိသတ်တွေရတယ်နော်အိုးလုံးဝအရင်တော့လို့မဟုတ်တော့ဘူးနော်လူဆိုးဆိုရင်လူဆိုးကလူဆိုးနဲ့မှာရမ်းတော်ရယ်ဆိုရင် oh my god လူဆိုးနဲ့မှာနေရမ်းတော်တာပဲဟိုဘာချောက်ဝဲကွာဟိုရင်တော့ဆိုလို့ရှိရင်လူဆိုးမဲလို့လို့ရှိရင်ကျိုးွားတယ်လို့ပေါ့ရှိရလေဟိုကကျလူဆိုးလို့လို့ရှိရင်အဲ့လူဆိုးကိုကျော်ရရပြောအဲတူတူတော်တော်လို့ပေါ့တုပ်ဆောင်ကောင်းကောင်းတယ်လို့ပေါ့ဟုတ် yeah so ဒီနေ့သူတို့ Samsung ကထုတ်တဲ့ S24 Ultra တော့ဒါတော်ကောင်းတယ်ပေါ့နော်ဒါအရင်ကောင်းတဲ့ဖုန်းသုံးလည်းဖြစ်တယ်ကျွန်တော်ကိုယ်လည်းအခုသုံးနေတာ features တွေကလေးလာလေးမကုန်လေးလေးလေးမကုန်လေးဖြစ်နေဆိုတော့ camera ကလည်းအရင်ကောင်းတယ်ပေါ့နော် sorecommend ပြပါတယ် Samsung ကလည်းအစိုးရတွေက user တွေလည်းတအားများရပါတော့ဆိုတော့အခုကတော့ဟိုအမြဲတမ်း Samsung က product တခုထုတ်တယ် user friendly ဖြစ်အောင်အမြဲတမ်းလုပ်ပေးရပါတော့ဟိုကျွန်တော်ဆိုရင်အခုဆို Samsung အစကတော့ဟို Samsung သုံးတာတော့ဘာဖြစ်လဲအဆင်ပြေအခုကျတော့ကိုနဲ့ part of my life ဖြစ်သွားတော့ဒီ Samsung phone နဲ့ပဲအမြဲရိုက်နေကြအဲ့ဒါဆက်မယ်ဆိုလဲအဲ့ဒီထဲယူထည့်တစ်ခါရက်ဆက်တစ်ခါရက်တင်လို့ရတဲ့ဟာဆို one stop ဖြစ်နေပါဘို့တော်တော်ကတော့တော်တော်အဆင်ပြေပါတယ်အဲ့ဆိုတော့ Samsung ကိုလည်းပြည်သက်တွေအားပေးကြပါအောင်ဒီတဲ့မကလည်းသူတို့အောင်မြင်ပါစေပေါ့ကျွန်တော်ဆုတောင်းပေးပါတယ်ပြီးတော့ Samsung နဲ့ကျွန်တော်နဲ့ပူးပေါင်းပြီးတော့မှဆုလုပ်ထားတဲ့ဒီ feeling ဆိုတော့လူကြီးဆန်တဲ့အခြေအနေတွေကိုလည်းအားပေးကြပါဦးပေါ့နော်ဟုတ်ဟုတ်ကဲ့ပါဟုတ်ဟုတ်